င်လာပါရှင်ဒီဗီဒီယိုလေးကတော့ AG ရဲ့ Smart TV တွေအသုံးပြုတဲ့အခါမှာ Play Store မပါတဲ့အတွက်ဘယ်နေရာကနေသွားပြီးတော့ application တွေကို download လုပ်ရမလဲဆိုတာလေးကိုဖြေပေးသွားမှာဖြစ်ပါတယ်။အဲ့တော့ဒီ Smart TV တွေကိုအသုံးပြုတဲ့အခါမှာအရင်ဆုံးသိထားဖို့လိုတာက Android TV တွေနဲ့ Smart TV ဆိုတာမတူဘူးဆိုတာလေးသိထားဖို့လိုပါတယ်။ဒီတော့ Android TV ဆိုလို့ရှိရင်သူက Play Store ပါပြီးသားဒီကနေ download လုပ်လို့ရတယ်။ Smart TV တွေကတော့ Web OS နဲ့သွားတာရှိတယ်။သူ့ရဲ့ဒီဒီတန့်ကိုပိုင်း OS တွေကနေသွားတာရှိတယ်အဲ့တော့ AG မှာဆိုလို့ရှင်တော့ Web OS ကနေအသုံးပြုထားတာဖြစ်ပါတယ်ဒါကြောင့်မို့ AG ရဲ့Smart TV တွေကိုအသုံးပြုတဲ့အခါမှာ application တွေကို download လုပ်ဖို့အတွက်သူ့ရဲ့ Papita App Store ကနေဝင်ပြီးတော့ download လုပ်အောင်ပဲဖြစ်ပါတယ်အဲ့တော့ဒီ Smart TV မှာဆိုလို့ရှင်နောက်ထပ်ဒီ limit တစ်ခုရှိတာကတော့သူ့ရဲ့ App Store မှာပါဝင်နေတဲ့ application တွေကိုပဲအသုံးပြုလို့ရမယ်ဆိုတာလေးလည်းသိထားဖို့လိုပါတယ်ကြည့်တာဆိုရင်တော့ application လေး download လုပ်တဲ့ဟာလေးပြပေးပါမယ်ပထမဆုံးအနေနဲ့ဒီ TV ရဲ့ remote cloud ကနေအိမ်ပုံစံ home cloud လေးကိုနှိပ်လိုက်ရမယ်ပြီးလို့ရှိရင်ဒီလိုစာမျက်နှာကျလာပြီဆိုလို့ရှိရင်တော့သူ့ရဲ့ app ဆိုတဲ့ဒီ app store တဲ့ကိုဝင်လိုက်ပါဒီထဲမှာဆိုလို့ရှိရင်တော့သူ့ရဲ့ category alike ဒီ application လေးကိုအကန့်အကန့်လေးတွေခွဲပေးထားမှာဖြစ်ပါတယ်ပထမဆုံးကတော့ဒီ feature ဆိုတဲ့နေရာလေးမှာဒီသူ့အတွက်သုံးလို့ရတဲ့ app တွေရှိတယ်ပြီးရင် entertainment နေရာရှိတယ်ဒါကတော့ဖြောပြေးနေပတ်သက်တဲ့ဒီ application တွေရှိမယ်ပြီးရင် game နဲ့ပတ်သက်တာတွေတစုတွေမှထားထားပေးတယ်ပြီးရင်နောက်ထပ်တစ်ခုကတော့ဒီသတင်းနဲ့ပတ်သက်တဲ့ application တွေပြီးရင် live ရဲ့ education ရဲ့ဆိုပြီးတော့နောက်ထပ်လည်းထပ်ရှိနေမှာဖြစ်ပါတယ်အဲ့တော့များသောအားဖြင့်တော့ကိုအသုံးပြုမဲ့ application တွေကိုဒီကနေဝင်ပြီးတော့ download လုပ်လိုက်မှာဖြစ်ပါတယ်ဒီထဲမှာဆိုလို့ရှိရင်ဖြောပြေးရေးအတွက်အသုံးများသော application လေးတွေပြပေးရမယ်ဆိုရင်ဒါ MSET Movie ဆိုတာလေးရှိတယ်ပြီးရင် Canon Plus မြန်မာဆိုတာလေးရှိတယ်ဒါလေးတွေကကြတော့သူကဒီ Canon Plus ဆိုလို့ရှိရင်လည်း Canon Plus base အောင်ပြီးတော့ဒီမှာကြည့်လို့ရမယ် MSET Movie ဆိုလို့ရှင်လည်း MSET Movie ရဲ့ဒီ license ကြီးလေးတွေကိုပေးပြီးတော့ဒီမှာဘောလုံးပွဲတွေပြီးတော့ရုပ်တံဇာတ်လမ်းတွဲတွေကိုကြည့်ရှုလို့ရမှာဖြစ်ပါတယ်အဲ့တော့ကို download လုပ်မဲ့ application ကို okay ပေးလိုက်မယ်ပြီးလို့ရှင် install ကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှင်တော့သူကဒီ AG ရဲ့ account ကိုဝင်ခိုင်းတာလည်းရှိတယ်တချို့ TV model တွေမှာ account ဝင်ချင်လို့ဝင်နေ download လုပ်လို့ရတာလည်းရှိပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ AG account လေးကိုဝင်ရမှာဖြစ်တယ်။ AG ရဲ့ account ဖွင့်နေလေးကိုတော့ရှေ့ video တစ်ခုမှာပြထားပေးတာရှိပါတယ်။အဲ့တော့ဒီက AG account ဝင်ပြီးတော့ install တင်လိုက်မယ်ဆိုရပါပြီ။ Okay ဒါဆိုရင်တော့ AG ရဲ့ Smart TV ကိုအသုံးပြုတဲ့အခါမှာ application တွေကို download လုပ်ရတာလေကူသားလိုက်မယ်လို့ပြောလိုက်ပါတယ်။ဒီလိုမျိုး video လေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့တော်လေးကျေးဇူးများကြီးတင်ပါတယ်ရှင်။